ပြောချင်တာအဲ့ဒီ Swing State 9ပြည်နယ်ကအမေရိကန်ကိုဆုံးဖြတ်နေတာတမနာကိုကျန်တဲ့ပြည်နယ်ကသူ့လူနဲ့သူမဲပေးထားပြီးသားပေါ့အသေးပေါ့ဗျာပြောချင်တာအဲ့တော့ရှမ်းပြည်နယ်ကအမြဲတမ်းရှမ်းပဲနိုင်ပြီဥပမာပြောတာမျက်စိနဲ့မြင်အောင်ရခိုင်မှာရခိုင်ပဲနိုင်ပြီကရင်မှာကရင်ပဲနိုင်ပြီအဲ့ဒီပြည်နယ်မှာသွားပြီးတော့ NLD နိုင်ဖို့မရှိဘူးပြောချင်တာဒါပေမဲ့ NLD တိုင်းဖြစ်တဲ့ခုနှစ်တိုင်းမှာတော့တချို့တိုင်းကကြတော့NLD ရရင်ရမယ်ဒုသိမုတ်တခြားပါတီရမယ်အများနဲ့စိတ်ပြောင်းနေတယ်ဒါကိုဆိုလိုချင်တာအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရဲတိုက်ပွဲသတင်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို Subscribe လေးပြုလုပ်ပြီးစောင့်မျှော်အားပေးကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ကတော့ UK နိုင်ငံသားတယောက်အနေနဲ့ပြပြတသားပြောပါလေအကျန်းဖက်အဖွဲ့အစည်းဘယ်အဖွဲ့အစည်းကိုမှမထောက်ခံပါဘူးရှုတ်ချပါလေအီရန်ကိုလည်းမထောက်ခံပါဘူးမြည်သည့်အကျန်းဖက်အဖွဲ့အစည်းမဆိုဟာမတ်ဟစ်ဘူလာစစ်ကောင်စီကျွန်တော်ဗမာပြည်စစ်ကောင်စီကိုအပြည့်အဝဆန့်ကျင်ပါလေမြည်သည့်အကျန်းဖက်တဲ့နီလန်ကိုမှလက်မခံပါဘူးအဲ့တော့အကျန့်ဖက်သမားတွေလှုပ်တဲ့လှုပ်ရက်ကိုလည်းမှန်ပါတယ်လို့ဘယ်တော့မှလည်းထောက်ခံမှာမဟုတ်ပါဘူး။ဒါကျွန်တော်ရပြတ်သားတဲ့ red line ပါ။အဲ့တော့ပါလက်စတိုင်းနိုင်ငံကိုအကျန့်မဖက်တဲ့နီးနဲ့တီထောင်နေပါတယ်။ဥပမာ west bank မှာရှိတဲ့ပါလက်စတိုင်းအစိုးရရှိပါတယ်။ Lebanon မှာလည်းအကျန့်မဖက်တဲ့နီးနဲ့ Lebanon အစိုးရတွေရှိခဲ့ပါတယ်။ရှိလည်းရှိနေပါတယ်။อิสราเอลมีทิ้งท่าราก็ดาหลุไดลักษณะอิสราเอลมาเตียะลุท่าราจนเราပြောပြီးသားလीอิสราเอลကโคโลไนซ์လုပ်ထားတယ်อิสราเอลဒီပါလက်စတိုင်းနိုင်ငံသားများကိုမတရားလုပ်ထားတယ်အဲ့ဒီအတွက် two state solution ဖြစ်တဲ့1968မတိုင်ခင်ကအနေထားအတိုင်းပါလက်စတိုင်းနဲ့อิสราเอลအထူးတူကနေထိုင်ရမယ်ဒါကိုအပြည့်အဝထောက်ခံထားတယ်อิสราเอลကပါလက်စတိုင်းနယ်မြေတွေမှာလာပြီးတော့နေမီအင်ယာတွေတိဆောက်နေတာနေချက်နေတာအားလုံးကိုဆန့်ကျင်နေအစ္စရေးကပါလက်စတိုင်းပြည်သူတွေကိုပုံကျဲနေတာပါလက်စတိုင်းကလေးငယ်တွေကိုပုံကျဲနေတာဆေးရုံတွေကိုပုံကျဲနေတာကျောင်းတွေကိုပုံကျဲနေတာပြီးတော့ပါလက်စတိုင်းပြည်သူတွေကိုစားနေရက်ကဖျက်တောက်ပြီးအငတ်ပေးဖြစ်အောင်လုပ်နေတာအားလုံးကိုဆန့်ကျင်နေကျွန်တော်မှမဟုတ်ဘူးတကဘာလုံးကဆန့်ကျင်နေ UK မှာဆိုတဲ့ UK အစိုးရမှာ UK နိုင်ငံမှာရှိတဲ့ဒေါ်လာနိုင်ငံရေးသမားတွေလည်းအကုန်ဆန့်ကျင်နေအမေရိကန်မှာလည်းဆန့်ကျင်တယ်သို့တော့အစိုးရရဲ့ policy နဲ့ကျွန်တော်တို့တူဦးဒီပုဂ္ဂလိကရဲ့စဉ်းစားပုံချင်းမတူပါဘူးအဲ့တော့အစ္စရေးမှားနေတယ်ဆိုတာကိုလည်းအပြည့်အဝထောက်ခံတယ်ဒါရှင်းရှင်းလေးရည်တည်ချက်ကအဲ့တော့အစ္စရေးမှားနေတာကိုအကြမ်းဖက်သမားအီရန်ကိုမြှောက်ပေးပြီးတော့အစ္စရေးကိုပြန်တိုက်တာကိုလုံးဝလက်မခံပါဘူးအီရန်ဟာအကြမ်းဖက်သမားပါသူကပါလက်စတိုင်းကိုကယ်ဖို့နေနေကြတာသူကိုယ်တိုင်ကိုအီရန်နိုင်ငံမှာမတရားအာဏာရယူပြီးသူအီရန်နိုင်ငံသားတွေကိုဖိနှိပ်နှိပ်စက်ပေးနေတာထို့နည်းလည်းကောင်းမယ်ဟာမတ်ကပါလက်စတိုင်းကိုလွတ်မြောက်ဖို့လုပ်ပြီးဖို့နေနေသားသူကိုယ်တိုင်သူပါလက်စတိုင်းပြည်သူတွေကိုအကြမ်းဖက်ပြီးတော့ဖိနှိပ်နေတာလေဘနွန်ကပါလက်စတိုင်းကိုလွတ်မြောက်ဖို့လုပ်ပြီးဖို့နေနေသားသူကိုယ်တိုင်ကလေဘနွန်နိုင်ငံမှာအကြမ်းဖက်နေတာအဲ့တော့အကျံဖက်သမားဟာသူကိုယ်တိုင်ကသူ့လူမျိုးသူ့နိုင်ငံသားတွေကိုအကျံဖက်တာပြီးမှသူများကိုကယ်တင်ဖို့ပြောတယ်ဆိုတာဟာသာကြီးပါမင်းအောင်လှိုင်ကမြန်မာနိုင်ငံပြည်သူတွေကိုအကျံဖက်လုပ်နေပြီးတော့တခြားနိုင်ငံကိုကယ်တင်မယ်တခြားကမ္ဘာမှာရှိတဲ့လူမျိုးတွေကိုကယ်တင်မယ်လို့ပြောနေတာဟာကမ္ဘာအကြီးမားဆုံးဟာသာကြီးပါဣသရေလမှန်တယ်လို့ဘယ်သူမှကမ္ဘာတစ်ကမ္ဘာလုံးကပြောနေတာမဟုတ်ဘူးခင်ဗျာอิสราเอลมาနေတယ်ဆိုပြီးကမ္ဘာနိုင်ငံများကုလသမဂ္ဂလုံခြုံရေးကောင်စီကုလသမဂ္ဂအထွေထွေညီလာခံမှာပါလက်စတိုင်းနိုင်ငံတည်ဆောက်ဖို့အတွက်ပါလက်စတိုင်းပြည်သူတွေကိုထောက်ခံဖို့ကျွန်တော်ပြောသလိုမျိုးကမ္ဘာကြီးကပြောနေတာကြားလှပါပြီအဲ့တော့ပါလက်စတိုင်းအခွင့်အရေးအပြည့်အဝရဖို့အတွက်အာရဗ်ကမ္ဘာများဖြစ်တဲ့အာရဗ်အစိုးရများစူးစမ်းနေပါတယ်မြင်အောင်ကြည့်ပါအဲ့တော့အဲ့ဒီပါလက်စတိုင်းပြည်သူတွေကိုလေအဲ့ဒီအာရဗ်တွေပဲကြွေးထားတာပါပြောချင်တာကဆော်ဒီနိုင်ငံအီဂျစ်နိုင်ငံကာတာနိုင်ငံဒူဘိုင်းနိုင်ငံကူဝိတ်နိုင်ငံဘာရိန်းနိုင်ငံဆိုတဲ့
ဂျော်ဒန်နိုင်ငံတို့ကအဲ့ဒီပါလက်စတိုင်းပြည်သူများအတွေ့သူတို့ပဲကျွေးမွေးဆောက်ရှောက်ထားတာပါတူရကီနိုင်ငံတူရကီနိုင်ငံအစဒါပေမဲ့အဲ့ဒီနိုင်ငံတွေကအကြမ်းဖက်တဲ့နီးနဲ့အစ္စရေးကိုသွားမတိုက်ပါဘူးမြင်အောင်ကြည့်ပါအဲ့တော့ဟမတ်စ်ကအကြမ်းဖက်လိုက်တာဖြစ်တာဖြစ်တဲ့အတွက်ယနေ့ပါလက်စတိုင်းပြည်သူတန်းနဲ့ချီပြီးဒုက္ခရောက်တာဟမတ်စ်ကဒီဇလန်ကိုမဆိုင်ဒီပြဿနာဒီလောက်ထိကြီးလာစရာအကြောင်းမရှိပါဘူးမြင်အောင်ကြည့်ပါအဲ့တော့အရက်ကဘာကအစိုးရတွေကပါလက်စတိုင်းပြည်သူတွေကိုအကြီးအကျယ်ထောက်ပံ့ထားတာအကြီးအကျယ်ကျွေးမွေးထားတာအကြီးအကျယ်ဒီ infrastructure ဆိုတဲ့အင်ဒိုနီးရှားနိုင်ငံကအစပြောချင်တာအင်ဒိုနီးရှားနိုင်ငံမလေးရှားနိုင်ငံလည်းအတူတူပါပဲအဲ့ဒါကိုဟမတ်စ်ရဲ့ဒီလောက်ရကြအောင်အကုန်လုံးအပြည့်စီခံပါပြတ်စီသွားပြီဒါကြောင့်အင်ဒိုနီးရှားနိုင်ငံမလေးရှားနိုင်ငံလည်းအစ္စရေးကိုစီရီးယားတိုက်မယ်လို့တခါမှမပြောပါဘူးအကြံဖက်တဲ့နီလန်နဲ့နိုင်ငံရေးနီလန်တိုင်ရေးတမန်ရေးနီလန်နဲ့တခြားနီလန်များနဲ့ကြိုးစားနေကြပါတယ်ဒါပေမဲ့အဲ့လိုကြိုးစားတဲ့နေရာမှာအစ္စရေးကိုမှန်တယ်လို့ဘယ်သူမှမပြောပါဘူးကျွန်တော်ပါဝင်အစ္စရေးမှားနေတယ်ဆိုတာကျွန်တော်မှမဟုတ်တကဘာလုံးပြောနေတာUK အစိုးရရဲ့တာဝန်ရှိသူများလွှတ်တော်ကိုယ်စားလှယ်များအမေရိကန်အစိုးရရဲ့တာဝန်ရှိသူများလွှတ်တော်ကိုယ်စားလှယ်များအစားအစ္စရေးမမှန်ဘူးဆိုတာပြောနေပြီးသားပါသို့တော်လေတဖက်ကအကြမ်းဖက်တဲ့နီလန်းနဲ့လှုပ်လိုက်တဲ့အခါမှာအရေးကြီးဆုံးအချက်ဒီပြဿနာရဲ့အတိတ်အနက်ကဘယ်မှာသွားပြလဲဆိုတော့ဟာမတ်စ်ရဲ့ပြန်ပေးဆွဲထားတဲ့ပြဿနာအကျံဖက်တဲ့နီးနဲ့အမေရိကန်နိုင်ငံသားဥရောပနိုင်ငံသားကမ္ဘာနိုင်ငံသားများကိုပြန်ပေးဆွဲပြီးလှုပ်ထားတဲ့အကျံဖက်လှုပ်ရက်ကိုဘယ်ကမ္ဘာနိုင်ငံကမှလက်မခံပါဘူး။ဒါကြောင့်သူတို့အစ္စရေးကိုပဲကာကွယ်ပေးနေရတာ။အဲ့တော့အီရန်တူနီသူဟာ ਨੇ ပြောချင်တာကဗျာဟိုအစ္စလန်ဒီရဲ့အစ္စရေးမတရားလုပ်မှုကိုခုတုံးလို့ပြီးအီရန်ကအာဏာတည်ဆောက်ဖို့စူးစမ်းနေတာအဲ့ဒါအဖြေအရှင်းဆုံးအဖြေပါနောက်တစ်ချက်အမေရိကန်ယူကောက်ပွဲအမေရိကန်ယူကောက်ပွဲသည်နောက်ဆုံးအဆင့်ကို၈ရက်ပဲကျန်ပါတော့တယ်အကျိတ်နေဖြစ်နေပါပြီလက်ရှိနောက်ဆုံးထွက်ပေါ်လာသောစစ်တမ်းများအရကဲမလာဟဲရစ်က48ရာခိုင်နှုန်းဒေါ်နန်ထွက်က48ရာခိုင်နှုန်းနဲ့ net to net အကျိတ်အနေဖြစ်နေပါတယ်ဒါကိုကြည့်ချင်းအပြင်အမေရိကန်နိုင်ငံသားတဝက်တွေကဒေါ်နန်ထွက်ကိုထောက်ခံနေတယ်ဆိုတာဘယ်သူမှငြင်းလို့မရပါဘူးဘာကြောင့်အဲ့လိုထောက်ခံနေတာလဲဂျော်ဂျီနာကဂျိုးဘိုက်ဒန်ကိုမကြိုက်လို့ပေါ့ဘာကြောင့်ထောက်ခံနေတာလဲဒီမိုကရက်ကိုမကြိုက်လို့ပေါ့။ဒါကြောင့်ထောက်ခံနေကြလေဒီမိုကရက်တီရဲ့လက်ဝဲရင်းသောစင်ရသားပြည်သူများကိုကူညီစောက်ရှောက်မယ်ဆိုတဲ့ policy နဲ့ immigrant တွေကိုကာကွယ်မဲ့ policy ကိုမကြိုက်လို့ပေါ့။ဒီနေရာမှာကျွန်တော်ရှင်းရှင်းလင်းလင်းထောက်ပြရတယ်နော်။ immigrant တွေလို့ခေါ်တဲ့ရွှေ့ပြောင်းလာတဲ့လူများကိုဒီမိုကရက်ကအပြည့်အဝကာကွယ်ပေးတာအဲ့ဒါကိုမကြိုက်လို့ပေါ့။ပြီးတော့ဒီမိုကရက်တီရဲ့စီဝါရေး policy ကိုမကြိုက်လို့ပေါ့။ဒါဆိုရင်အမေရိကန်နိုင်ငံဟာနှစ်ပါတီနဲ့တည်ဆောက်ထားတာဖြစ်တာဖြစ်တဲ့အတွက်အမေရိကန်နိုင်ငံသည်အမြဲတမ်း50 50ဖြစ်နေတယ်။ရွေးကောက်ပွဲတိုင်းမှာအတူတူပါပဲ။အခုမှဖြစ်နေတာမဟုတ်ပါဘူး။အမေရိကန်နိုင်ငံဟာသဘောထားမတူတဲ့လူဒီလူအုပ်စုနှစ်စုနဲ့တည်ဆောက်ထားသောနိုင်ငံမှာပြီးခဲ့တဲ့အမေရိကန်ယူကောက်ပွဲတိုင်းအားလုံး50 50ကြီးပါပဲအဲ့ဒါကိုဒီဘက်ကလူကဟိုဘက်ကိုနည်းနည်းပြောင်းသွားမယ်ဟိုဘက်ကလူကဒီဘက်ကိုနည်းနည်းပြောင်းသွားမယ်အဲ့ဒီအပြောင်းလဲနည်းနည်းလေးတွေနဲ့အမေရိကန်နိုင်ငံမှာဟိုပါတီရသမရဒီပါတီရသမရဖြစ်ခဲ့တာပါအဲ့ဒီအပြောင်းလဲအားလုံးဒီအမေရိကန်ပြည်နယ်50မှာပြည်နယ်9ခုကနေပဲအဆုံးဖြတ်ပေးနေတာအဲ့ဒါကို swing state လို့ခေါ်ပါတယ်ဂျန်နယ်ပြည်နယ်တွေကဒီမိုကရက်ပြည်နယ်ကဒီမိုကရက်ပဲရီပိုက်ကင်ပြည်နယ်ကပြည်ပါပြည်နယ်ပဲဘသူတက်တဲ့ဘာ policy တက်တဲ့ဘာလို့ပြောပြောသူ့လူပဲသူအားပေးတာပြောချင်တာသူ့အုပ်စုနဲ့သူရှိနေပြီသာ
အမေရိကန်နိုင်ငံရေးဟာအလွန်အမတန်ရှင်းလင်းပါတယ်ဘာမှမရှုပ်ပါဘူးငကိုတွေကအမေရိကန်မှာပါတီနှစ်ခုက50 50ပဲအဲ့တော့ပါတီကတင်တဲ့သမ္မတကိုအဲ့ဒီပါတီကိုထောက်ခံတဲ့လူတွေကအကုန်မဲပေးမှာတော်သူကြောင်းကောင်းမကောင်းကောင်းဒါပါတီကယူလိုက်တာအဲ့တော့50 50ရှိပြီသားအခုလည်း50 50ရှိပြီသားဒါဆိုရင်ဘလို့ကြောင့်အမေရိကန်နိုင်ငံမှာသမ္မတတွေကဖြစ်နေတာလဲအဲ့ဒီနည်းနည်းပါးပါစိတ်ပြောင်းသွားတဲ့လူတွေရှိရင်အပြောင်းလဲဖြစ်တယ်အဲ့ဒီစိတ်ပြောင်းသွားတဲ့ပြည်နယ်ဟာမတည်ငြိမ်တဲ့ပြည်နယ်ပေါ့ဗျာနော်ဥမာဒီမိုကရက်ပြည်နယ်ဆိုသူကအမြဲတမ်းဒီမိုကရက်ပြည်နယ်ပဲဘသူတက်တဲ့ဒီမိုကရက်ပဲမယ်ပြည်နယ်ရီပါဘလီကန်ပြည်နယ်ဆိုရင်ဘသူတက်တဲ့ရီပါကန်ပြည်နယ်ပဲဒါပေမဲ့ပြည်နယ်ခုနှစ်ခုကရီပါကန်ကိုပြောင်းသွားပဲပါသွားလိုက်ဒီမိုကရက်ကိုပါသွားလိုက်ဒါပြောချင်တာမတည်ငြိမ်ဘူးအဲ့ဒီပြည်နယ်ခုနှစ်ခုရှိတယ်အဲ့ဒီပြည်နယ်ခုနှစ်ခုဒီအမြဲတမ်းဒီမိုကရက်ပြည်နယ်အမြဲတမ်းရီပါကန်ပြည်နယ်မဟုတ်ဘူးဥပမာဖလော်ရီဒါဒီအမြဲတမ်းရီပါကန်ပြည်နယ်တက်ဆက်စ်ပြည်နယ်ဒီအမြဲတမ်းရီပါကန်ပြည်နယ်အဲ့တော့နယူးယောက်ပြည်နယ်ကယ်လီဖိုးနီးယားပြည်နယ်ဆိုရင်ဒါအမြဲတမ်းဒီမိုကရက်ပြည်နယ်အဲ့လိုမျိုးအတူပြည်နယ်နဲ့သူရှိပြီသားအမေရိကန်ကငကိုရဲ့ divide ပါအခုမှ divide ကွဲပြားနေတာမဟုတ်ပါဘူးဒါဆိုအဲ့ဒီပြည်နယ်ခုနှစ်ခုကပဲစိတ်ပြောင်းနေတာပေါ့ဗျာနော်အဲ့ဒီပြည်နယ်ခုနှစ်ခုမှာဘယ်သူနိုင်မလဲနိုင်တဲ့လူကသမရပြန်မှာဒါပဲအဲ့ဒါကိုသူတို့ကဆွင်းစတိတ်လို့ခေါ်တယ်အမြဲဆွင်းဆိုတာပြောင်းလဲတာအမြဲတမ်းအပြောင်းလဲဖြစ်နေတော့ပြည်နယ်တသမတ်တယ်မဖြစ်တဲ့ပြည်နယ်အဲ့တော့အဲ့ဒီဆွင်းစတိတ်မှာပြီးခဲ့တဲ့ဒေါ်နန်ဒွန်ဂျိုးဘိုင်ဒန်တို့ကဂျိုးဘိုင်ဒန်နိုင်လို့ဂျိုးဘိုင်ဒန်ဒေါ်နန်ထောက်နိုင်တာဒေါ်နန်ထွက်နိုင်တဲ့ချိန်ကဆွင်းစတိတ်မှာဒေါ်နန်ထွက်နိုင်သွားပြီးကလင်တန်ရှုံးသွားလို့ဒေါ်နန်ထွက်နိုင်တာဂျော့ဘူးစ်လက်ထက်တော့ကလည်းဆွင်းစိတ်မှာဂျော့ဘူးစ်နိုင်လို့အိုဘားမားလက်ထက်တော့ကလည်းအဲဆွင်းစိတ်မှာအိုဘားမားနိုင်လို့